ဟောနုပြည်သူတွေမကြားကျင်တဲ့အရာတွေကိုမကြားကျင်လဲပြောပြရတော့မှာဖြစ်တယ်ပေါ့နော်အရင်ရက်တွေကဘုန်းပြောခဲ့တဲ့စကားရှိတယ်နီမပီးခင်ဘာမှမပြီးစင်နဲ့နော်ကရင်နေဟာတော်လှန်ရေးတိုင်းရဲ့ကျေးဇူးရှင်တွေဖြစ်တယ်တော်လှန်ရေးဖြစ်တိုင်းဖြစ်တိုင်းကရင်နေဟာပါဝင်ခဲ့တယ်ကျေးဇူးရှိခဲ့တယ်ကရင်နေမရှိရင်တော်လှန်ရေးဆိုတာမရှိခဲ့ပါဘူးဆိုတာတွေကိုဖော်ဖော်ပြောပြခဲ့ပါတယ်အခုတော့မပြီးခင်ဘာမှမပြင်ဆင်တဲ့ဆိုတဲ့စကားပုံဟာပြီးသွားပြီပဲဖြစ်တယ်အခုပြီးသွားပြီဆိုတော့ပြောရတော့မှာပဲဖြစ်တယ်ပေါ့နော်အခုမြားဝရီမြို့ကိုအားလုံးမင်္ဂလာပါ MKM မြန်မာမှကျေးဇူးပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်ညဦးတော်လေးနဲ့ပတ်သက်တဲ့တရင်တို့တရင်ကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ဘေးနားက note ခေါင်းလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်စစ်ကောင်စီရဲ့လက်ထဲကိုပြန်ပေးလိုက်ရပြီပေါ့နော်တည်င်းနေအကုန်လုံးတင်နေကြပြီတည်င်းနေအကုန်လုံးတင်နေကြပြီဆိုရှယ်မီဒီယာတွေတော်တော်များများတင်နေကြပြီဆိုတော့ဒါဟုတ်လို့ပေါ့ဗျာဟုတ်လို့ပေါ့နော်အဲ့တော့မြဝတီမြို့ကိုစစ်တပ်ရဲ့လက်ထဲကိုပြန်ပေးလိုက်ရပြီအခုဆိုရင်မြဝတီအမှတ်နှစ်တရားအောင်မှာရှိတဲ့ခလာရ205တက်ကအခုသူစကန်းသူပြန်ထိုင်ပြီးတော့ကရင်ရဲ့အလံကိုဖြုတ်ချပြီးအခုစစ်တပ်ရဲ့အလံပေါ့နော်ဗမာရဲ့အလံကိုပြန်နေပြီးတော့တင်နေကရင်ရဲ့အလံကိုဖြုတ်ချပြီးတော့စစ်တပ်ရဲ့အလံဗမာရဲ့အလံကိုပြန်တင်နေပြီပေါ့PGF အကူညီနဲ့မြဝတီ205ကိုစစ်ကောင်စီပြန်ထိန်းချုပ်လိုက်ပြီနော်205ဆိုတာမြဝတီမြို့ဆောက်တပ်ဗျာအဲ့တော့ PGF ရဲ့အကူညီနဲ့205ကိုသူ့တပ်ကိုသူပြန်ပေးလိုက်တယ်သူ့နေရာကိုသူပြန်ပေးလိုက်တယ်ဆိုမှတော့ KNU နဲ့ PDF တွေထွက်သွားရပြီပေါ့ထွက်သွားရပြီပေါ့ဒီကနေ့ဆိုဧပြီလ23ရက်နေ့လွန်ခဲ့တဲ့12ရက်ဧပြီလ17ရက်နေ့တည်းကအဲ့ဒီ205စခန်းကို KRL နဲ့ PDF ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လွန်ခဲ့တဲ့12ရက်လွန်ခဲ့တဲ့12ရက်တည်းကစစ်ခွေးတွေဟာမြဝတီအမှတ်နှစ်တရားအောက်မှာဘဘတို့ဂျောင်ပိတ်မိနေခဲ့တယ်အဲ့ဒါကိုတိုင်ရင်တိုင်ရင်ပြင်းပြင်းနဲ့စစ်ခွေးတရာပဲရှိတော့တယ်ဗျာအဲ့ဒီစစ်ခွေးတရာကို KNL နဲ့ပူပေါင်းတက်တွေကဘာကြောင့်မတိုက်နိုင်ရတာလဲဒီစစ်ခွေးတွေကိုထမင်းဘသူကျွေးတာလဲထမင်းကျွေးတာ BGF ထားလိုက်အဲ့ဒါတို့ဒီစစ်ခွေးတရာအောက်မှာရှိတဲ့စစ်ခွေးတရာလောက်ကို KNL နဲ့ပူပေါင်းတက်တွေကဘာကြောင့်မတိုက်တာလဲဘာကြောင့်အလှကြည့်နေရတာဒီတရားအောင်မှာကြောင်ပိမိနေတဲ့စစ်ခွေးတရားကျော်လေးကိုတော့မတိုက်နိုင်ဘူးဆိုရင်ကရင်ပြည်နယ်ကြီးကိုဘယ်လိုတိုက်မလဲသူသားကြီးဘုန်းတို့ပြည်သူတွေစီးပွားရေးတွက်ပြီးတော့တွက်ကြည့်ဗျာနော်ဒီမြားဝတီအမှတ်နှစ်တရားအောင်မှာ12ရက်တိတိပိမိနေတဲ့ဒီစစ်ခွေးတရားကျော်လေးကိုတော့ KNL နဲ့ပူးပေါင်းတပ်တွေကမတိုက်ခိုက်နိုင်ဘူးဆိုရင်ဒီကြီးမားတဲ့ကင်းမီနယ်ကြီးကိုသူတို့ဘယ်လိုသွားတိုက်မလဲဒီတရားကျော်လေးကိုတော့မတိုက်နိုင်မှတော့ကြီးမားတဲ့ကင်းမီနယ်ကြီးသူတို့ဘယ်လိုသွားတိုက်မလဲဟမ်အဲ့ဒီမှာ PDF တွေအများကြီးသေးတယ်မြဝတီမှာပြည်သူတွေအများကြီးသေးတယ်အဲ့တော့ဒီ KNU ရဲ့စစ်တပ်ရဲ့ BGF တွေရဲ့သူတို့ရဲ့လှဲ့ကွက်တွေသူတို့ရဲ့စီးပွားရေးတွေဟာနောက်ဆုံးတော့ပြည်သူတွေဟာတစားကံအဖြစ်နဲ့ခြနေခံရတယ်အခုပြည်သူတွေသေးတာအလကားပဲပြည်သူတွေစစ်ဘေးရှောင်တာအလကားပဲပ
ပီရီအက်တွေသေးတာလည်းကားပဲပီရီအက်တွေစစ်ပေးဆောင်တာလည်းကားပဲကြည့်လေဒီနိုင်ငံရေးသမားတွေကြောင့်ဒီ KNU စစ်တဲ့ BGF ကြောင့်ဘုန်းတော်ပီရီအက်တွေအလကားသေးခဲ့ရတယ်ပြည်သူတွေအလကားသေးခဲ့ရတယ်ဒါကြောင့်ပြည်သူနဲ့ပီရီအက်တွေဟာဒီနိုင်ငံရေးသမားတွေဒီတိုင်းရင်းသားတွေရဲ့ကစားကွက်အောက်မှာဒဇာကံအဖြစ်နဲ့ဖိုးဖိုးတို့အသက်ပေးခဲ့ရတယ်ဘလောက်နာစရာကောင်းလဲနာဘလောက်နာစရာကောင်းအခုလောက်ပွဲကြီးကစားသွားပြီလောက်ပွဲကြီးကစားသွားပြီဖိုးဖိုးတို့အများမြင်ကလားဖင်မယ်အများမြင်ကလားဖင်မယ်ဒီလောက်များဝရီတိုက်ပွဲကြီးကဘွေးမွေးရှင်းရှင်းကြီးဗျာလောက်ပွဲကြီးဆိုတာမြင်နေတာတော့မှအမလို့ဘလို့စင်ကြီးတွေစင်တ်တွေပေးဦးမလဲစဉ်းစားကြည့်ဟမ်မြားဝတီပွဲကြီးကဘွေးမွေးရှင်ရှင်အများမြင်ကလားဖင်တော်မြင်နေတာကိုဘုဖုံတို့ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ဘလို့စင်ကြီးတွေစင်တ်တွေပေးဦးမလဲအခုຫນွေဦးတော်လိုင်း3နှစ်နဲ့3လရှိခဲ့ပြီအန်ယူကြီးကပြည်သူကိုလိန်လိုက်အန်ယူကြီးကပြည်သူကိုဂျင်းထက်လိုက်အယူကြီးက PDF တွေကိုချနှင်းလိုက်ဟောအခု KNU ကလည်းပြည်သူတွေကိုလုတ်ပွဲကြီးကစားလိုက်ပြည်သူနဲ့ PDF တွေကိုချနှင်းလိုက်ထိုးကျွေးလိုက်ဂျားတွေကအယူကြီးနဲ့ KNU ကြောင့်ဘုန်းဘုန်းတို့ပြည်သူတွေဟာငွေတွေလည်းအများကြီးကုန်ခဲ့ပြီးပြီပြည်သူတွေရဲ့အသက်တွေဘဝတွေအိမ်တွေလည်းအများကြီးပေးဆပ်ခဲ့ရပြီးပြီအဲ့တော့ KNU နဲ့ AUG ရဲ့လုပ်ပေါ်ဟာကောင်းမလားကောင်းတာဒါကြောင့် AUG နဲ့ KNU ကပြည်သူကိုဘယ်လောက်ထိဆက်ပြီးဂျင်းထက်နေအောင်ပါလဲအပြည်သူရဲ့ဘဝတွေပြည်သူရဲ့အသက်တွေသွေးတွေချွေးတွေပတ်ဆံတွေအိမ်တွေဘယ်လောက်ထိဆက်ပြီးတော့ချနေနေအောင်ပါလဲဘုန်းတော်စဉ်းစားကြည့် KNU နဲ့ AUG ဟာအတူတူပဲเนาะပလင်းတူဘူးဆိုပဲ3နှစ်နဲ့3လတိတိပြည်သူကိုဂျင်းထက်ပြီးရင်တရင်အတူတွေနဲ့ပြည်သူကိုဗျာတရင်အတူတွေနဲ့ပြည်သူကိုသိတယ်မလားအာသာဖြေးနေတာတော့ဂျာနေဆိုးဝင်းသေးသွားပြီလှုပ်လှုပ်လှုပ်ဇော်မဲလုံးသေးသွားပြီလှုပ်လှုပ်လှုပ်မဲအောင်လိုက်ထွက်ပြေးပြီလှုပ်လှုပ်လှုပ်အာလင်းပနစီပျက်စီးသွားပြီလှုပ်လှုပ်အဲ့ဒီမောင်မဟာတတဲ့အတူတွေနဲ့ဖုံဖုံတို့ပြည်သူတွေကိုမလိုလို့မလဲအာယုံလွှဲတာအာယုံလွှဲတယ်နောက်တစ်ခုကအာသာဖြေခိုင်းတယ်ပေါ့ဗျာအခုကေဘီနဲ့တတင်းကိုဖုံးအောင်လို့အခုစိုးဝင်းတတင်းနဲ့တခါအာယုံလွှဲနေတယ်စိုးဝင်းတတင်းနဲ့ဖုံးနေတယ်မြဝရီတိုက်ပွဲရဗျာဖုံဖုံတို့ဘလို့ပဲတိုက်တိုက်ဒီဂျောင်းပိတ်မိနေတဲ့စစ်ကွေးတရားကျော်ကိုမတိုက်နိုင်ဘူးဆိုတာဒါဘာမှအဓိပ္ပာယ်မရှိတဲ့ကိစ္စဗျာအဲ့ဒီဂျောင်းပိတ်မိနေတဲ့တရားအုပ်ကစစ်ကွေးတရားကိုတော့မတိုက်နိုင်မင်းနဲ့ဟမ်နေပြည်တော်ကိုတက်သိမ့်မယ်ပြောလို့ပြောဟမ်မန္တလေးကိုတက်သိမ့်မယ်ပြောလို့ပြောနေမင်းတို့ကတွေကပြည်သူကိုပြည်သူနဲ့ PDF တွေကိုမင်းတို့ဂျင်းထက်နေတာ3နှစ်နဲ့3လရှိပြီဟမ်ကြောင်ပိတ်မိနေတဲ့စကွေးတရားကျော်ကိုတော့မှမရှင်းလင်းနိုင်မင်းနဲ့အခုမြားဝတီမြို့ကိုတော့ပြန်ပေးလိုက်ရပြီဗျာဟောကော့ကရိတ်ကိုတော့ပြန်ပေးလိုက်ရပြီအဲ့ဒါကိုနေပြည်တော်ကိုတတ်တိုက်အောင်မယ်ဟမ်ပြည်သူကိုမင်းတို့ဟိုပါဇက်နဲ့ပဲသိတယ်မလားဖိုးဖိုးတို့ပြည်သူကိုချွေးသိမ့်နေတာဂျင်းနေထဲ့နေတာအာသာတွေဖြေခိုင်းနေအဲ့ဒါကိုဖိုးဖိုးတို့ပြည်သူတွေကလည်းပျော်နေကြတာပဲနော်ဖမို့ပြောတယ်အယူကြီးကလူလိန်နေအယူကြီးကလူလိန်နေအခု KNU လဲပါသူလဲနော် KNU နဲ့အယူကြီးနဲ့ပေါင်ပြီးဖမို့တို့ပြည်သူတွေကိုတပ်တန်းတရားလုံးလိန်လာခဲ့ကြတာ3နှစ်နဲ့3လလုံးဂျင်းထက်ခဲ့ကြတာဟမ်တည်င်းတူတည်င်းမတွေနဲ့အာသာဖြေလိုက်အခုယုံမိမှလားဟင်မပြီးခင်ဘာမှမပြီးစင်းနဲ့အခုပြီးသွားပြီလေပြီးပြီဆိုတော့ပြောအဲ့မှာကြိုက်တော့ဆဲစားအမကြိုက်သလောက်စဲစမ်းကြိုက်သလောက်ပြောစမ်းအမပြောလို့ရပြီပြီးသွားပြီနှစ်ခွန်ကအခုသူတို့စခန်းကိုသူတို့အလံထောင်သွားပြီအလံထောင်သွားပြီကဲ
ပြီးသွားပြီလေပြောလို့လည်းရပြီဆဲလို့လည်းရပြီဟော2021နှစ်ကုန်တဲ့2022အစပိုင်းမှာတော့ကလည်း၄ကီကော်ကိုဝင်တိုက်တယ်ဘုန်းတော်ပြည်သူတွေမှတ်မိသေးသလား2021အစနှစ်ကုန်ပိုင်းနဲ့2022အစပိုင်းပါ၄ကီကော်ဝင်တိုက်အဲ့ဒီ၄ကီကော်ကိုရကန်နီးနေပြီလက်နက်ခဲမီးကြောက်တွေလည်းအများကြီးသိမ်းဆည်းရမိသွားပြီအဲ့ဒီမှာဘာလုပ်လဲလေကေကော်ကိုမတိုက်ဖက်နဲ့ပြန်ဆုတ်ခိုင်းတယ်လေကေကော်ကိုပြန်ပေးလိုက်ရတယ်တိန်းထားတဲ့လက်နက်တွေအကုန်လုံးပြန်ပေးလိုက်ရတယ်အဲ့ဒါ2021ကုန်ကန်နီးနဲ့2022အစပိုင်းမှာဒါကြောင့်ဟို2022အစတည်းကလေကေကော်ကိုတိန်းတယ်ပြန်ပေးလိုက်ရတယ်တိန်းစီထားတဲ့လက်နက်တွေပြန်ပေးလိုက်ရတယ်ဟောအခုလဲသင်္ကန်းကြီးတော်ကိုတိန်းတယ်ဘုန်းတော်ပြည်သူတွေပျော်ရမလို့ဖြစ်တယ်ကော့ကရိတ်ကို80ရာခိုင်နှုန်းနေရောတိန်းထားပါပြီပြောလို့ပြောအခုကော့ကရိတ်မျိုးကိုပြန်ပေးလိုက်ရတယ်မြားဝတီမျိုးဆိုရင်ဗျာ80ရာခိုင်နှုန်းတော့မဟုတ်ဘူး90နဲ့800ရာခိုင်နှုန်းတော့တိန်းပြီးသွားပြီမြားဝတီမျိုးမှာစစ်ခွေးတကောင်းမှမရှိတော့ဘူးအမှတ်နဲ့တရာအောင်မှာစစ်ခွေးတွေကြောင်ပိတ်မိနေတာ100ကျော်ပဲရှိတော့တယ်တော့ဒါတော့မှမတိုက်နိုင်မင်းနဲ့ဒါတော့မှမြဝတီမျိုးကိုပြန်ပြီးပေးလိုက်ရတယ်ဆိုတော့ကော့ကရိတ်မျိုးလည်းပြန်ပေးလိုက်ရပြီမြဝတီမျိုးလည်းပြန်ပေးလိုက်ရပြီအခု 4K ကော်မှလည်းဆုတ်ပေးလိုက်ရပြီဆိုတော့ဖုံးဖုံးဘာတွေလဲဒီຫນွေဥတော်လည်ရေးကြီးမှလေကရင်ပြည်နယ်ဟာပြည်သူတွေရဲ့ထောက်ပို့မှုအများဆုံးရထားတဲ့ပြည်နယ်သိလားကရင်ပြည်နယ်ရဲ့ຫນွေဥတော်လည်ရဲ့ထောက်ပို့မှုအများဘယ်လောက်တောင်ရောက်ထားလဲဆိုရင်50ရာခိုင်နှုန်းလောက်ကိုရထားတာဒါအနည်းဆုံး50ရာခိုင်နှုန်းလောက်ထိရထားတာဒါပေမဲ့ပြည်သူကိုအလိန်ဆုံးအညာဆုံးကလည်း IUG နဲ့အဲ့ဒီ KIU ပဲဘာစစ်မှမတိုက်ဘူးတော်ကြနေရုပ်ရှင်ရိုက်လိုက်တော်ကြနေဗီဒီယိုရိုက်လိုက်တော်ကြနေလိန်လိုက်ညာလိုက်နဲ့ဟာသုံးနှစ်နဲ့သုံးဖို့ပြည်သူကိုချစ်တယ်ဘုန်းတော်ပြည်သူတွေသဘောပေါက်သိပြီအော်တော့ပြည်သူတွေသဘောမပေါက်လဲနေချင်းသလိုလားနေခဲ့ကြတော့လှုပ်ချင်းသလိုလားလှုပ်ခဲ့ကြတော့ဖဖို့တို့ကတော့စိတ်မဝင်စားတော့ဘူးဗျာပြောရတာလဲမောနေပြီဒီလောက်ပြောတာမှသဘောမပေါက်ရင်လဲဟုတ်တယ်မဟုတ်လားအခုကြည့်လိုက်ရင်အခုကြည့်လိုက်မြားဝတီတိုက်ပွဲကဖဖို့တို့လှုပ်ပွဲကြီးဆိုတာဟမ်လဲပြမဆင်သွားသလိုဘုံဘုံချင်းချင်းကြီးမြင်နေတာပဲတကယ်လုတ်ဝဲကြီးလေဗျာဒါကြောင့် IUG ကလုတ်ဝဲကြီးလုတ်လိုက် KIU ကလုတ်ဝဲကြီးလုတ်လိုက်နဲ့ဟုတ်ဘူးလို့တော်လိုင်းကြီးကစိတ်ပြတ်စရာကြီးဒီຫນွေဦးတော်လိုင်းကြီးမှာတကယ်တိုက်နေတာရှမ်းတော့မြောက်ပိုင်းမှာမိတ်တွေတကယ်တိုက်တယ်နော် AA တကယ်တိုက်တယ်နောက် KIA တကယ်တိုက်တယ်ဟော PDF တွေတကယ်တိုက်တယ်ဟုတ်လို့အညာဒေတာက PDF တွေတကယ်တိုက်တယ်နော်ပြီးတော့တနေ့လာရီဒေတာမှာကြည့်တဲ့ KNU တက်မဟာလေးလှုပ်ရှားရတာပဲအခုဘာသာမှမထွက်တော့စစ်တိုက်တဲ့ PDF တွေကိုဖမ်းတပ်နေတာအဲ့ဒါတနေ့လာရီတိုင်းတဲ့က KNU တက်မဟာလေးနော်ဘာသာမှမထွက်ဘူးစစ်တပ်နဲ့ပေါင်းပြီးတော့ PDF တွေကိုဖမ်းပြီးတပ်နေတာတနေ့လာရီတိုင်း KNU တက်မဟာလေးအဲ့တော့စဉ်းစားကြည့်ဗျာကရင်နေတဲ့မှာတကယ်စစ်တိုက်တာဆိုလို့ KNU တက်မှာငါတကယ်စစ်တိုက်တယ် KNU တက်မှာ123စစ်တိုက်တယ်တောင်ငူခရိုင်ရောင်လေးပင်ခရိုင်တကယ်စစ်တိုက်တယ်ပေါ့တို့ကျန်တာတွေကဘုံဘုံတို့လှုပ်ရှားနေတာတွေကြီးပဲပြည်သူကိုဂျင်းတဲ့လိန်စားညာစားလှုပ်ဝဲကစားနာအခုကော့ကရိတ်ပြန်ပေးလိုက်ရပြီမြဝတီပြန်ပေးလိုက်ရပြီ 4K ကောပြန်ပေးလိုက်ရပြီစဉ်းစားကြည့်ဗျာဘုံဘုံတို့ပြည်သူတွေကအယူလောက်ခံနေရတာအဲ့တော့ယူတဲ့သူတွေတော့နေခဲ့ကြပါဗျာနော်ဖုံဖုံတို့ကတော့အဲ့တော့ဒီသိစိတ်မဝင်စားတော့ပြောရတာမောလဲမောနေယူတဲ့သူတွေနေခဲ့ကြတော့ဖုံဖုံတို့ပြည်သူတွေကိုအယူကြီးနဲ့ KIU ကအယူလောက်တာ၃နှစ်နဲ့၃လ၃နှစ်နဲ့၃လရှိပြီဗျာနော်၃နှစ်နဲ့၃လရှိပြီ